ညှိနှိုင်းအဖြစ်ရှာရေးနဲ့ငြိမ်းချမ်းရေးကိုတည်ဆောက်နေတဲ့အစိုးရဟာညှိနှိုင်းရေးဂတိကဝတ်တွေအတိုင်းတိုင်းပြည်ကိုတင်ကန်းစာကောင်းတွေနဲ့လက်ဆောင်ပေးဖို့လိုအပ်တယ်လို့ဘက်ကတာကျောင်းသားတွေကပြောဆိုလိုက်ပါတယ်။လင်းဆက်အောင်ပေးပို့ထားတာပါ။မြို့သားပညာရေးဥပဒေပြင်ဆင်ပေးဖို့လေးပွင့်ဆိုင်ဆွေးနွေးမှုကိုအစဉ်အဆက်လုပ်ခဲ့ပါတယ်။လေးပွင့်ဆိုင်ဆွေးနွေးမှုထဲမှာအစိုးရကိုယ်စားလှယ်တွေပါဝင်လွှတ်တော်အမတ်တွေကပါဒီမိုကရေစီပညာရေးလှုပ်ရှားမှုနဲ့ပတ်သက်ပြီးကျောင်းသားတွေနဲ့ဝန်ရံသူတွေကိုဖမ်းဆီးမှုမပြုလုပ်ပါဘူးလို့ဂရီကုတ်တင်နဲ့နိုင်ငံအသည့်ကဘာအသည့်ကြီးညာချက်တွေထုတ်ပြန်ခဲ့တာပါ။ဒါနဲ့ပတ်သက်ပြီးဖန်စီချုံနှောင်ခံထားရတဲ့ဘာဂဒကျောင်းသူတူကတော့လက်ဗရန်တရားရုံးရှေ့မှာအစိုးရကိုအခုလိုဆွဆွဲပြောဆိုလိုက်တာပါ။ကျမတို့ကလေဒီတိုင်းပြည်အတွက်ပညာရေးစနစ်သုံးမြင့်ပေးဖို့တောင်းဆိုခဲ့တယ်။အဲ့အတွက်ကျမတို့ဖန်စီခံရတယ်။ဒါမြန်မာနိုင်ငံရဲ့ပညာရေးစနစ်ပဲ။အစိုးရကလေးပွင့်ဆိုင်တိစုံဆွေးနွေးရေးမှာကျောင်းသားတွေဘူးရဲ့ပြည်ပြည်ကိုမဖမ်းပါဘူးလို့ပြောရင်တို့ဖမ်းတယ်။အဲ့ဒါဘာလို့ပြလဲဆိုတော့ဒီနိုင်ငံမှာအစိုးရကိုယ်တိုင်ကအလိန်ညာတက်တက်ပဲ။ဒီနိုင်ငံမှာအကြီးမားဆုံးပြဿနာအစိုးရကိုယ်တိုင်ကလိန်လယ်မှုဖြစ်နေတာပဲ။အဲ့ဒါပဲ။တပိတ်စစ်ကြောင်းနဲ့ပတ်သက်ပြီးအရေးယူခြင်းမပြုရဆိုတဲ့လေးပွင့်ဆိုင်ဂရီကုကို2015ခုနှစ်ဖေဖော်ဝါရီ17ရက်နေ့ကရန်ကုန်တိုင်းလွှတ်တော်ခန်းမထဲမှာတရားဝင်လက်မှတ်ထိုးခဲ့တာပါ။ဒါပေမဲ့ပေမန်းတပိတ်စစ်ကြောင်းကဘာကသာကျောင်းသားတွေနဲ့ဝန်ရံသူတွေကိုမလာဆယ်ရနေ့ကလက်ဗရန်တပိတ်စကမ်းမှာဖြိုခွင်းဖမ်းဆီးခံခဲ့ရပါတယ်။ဒါဟာအစိုးရအနေနဲ့ဂရီကုတ်ကိုဖောက်ပြက်တာဖြစ်တဲ့အတွက်ကြောင့်ပြည်သူတွေကအစိုးရကိုတန်တဲ့ရနဲ့စောင့်ကြည့်တော့မှာဖြစ်တယ်လို့တရားလွတ်တော်စီနေတူကအခုလိုဝေဖန်သုံးသပ်လိုက်ပါတယ်။ပြည်တော်စုအဆင့်ရှိတဲ့ဝန်ကြီးအပါဝင်နော်လွတ်တော်ကိုယ်စားလှယ်တွေလည်းပါတယ်။လက်မှတ်ရေးထိုးထားတဲ့သဘောတူချက်အရဒီတပိတ်စကမ်းမှာပါဝင်ပတ်သက်တဲ့သူဘယ်သူမှအရေးမယူပါဘူးလို့ဂရီကုတ်ပြုပြီးလက်မှတ်ထိုးထားတာတရားဝင်ထိုးတာနိုင်ငံတကာလည်းသိတယ်အခုဒီလူတွေကိုအကြမ်းဖက်ရိုက်နေပြီးတော့ဖမ်းဆီးတယ်ဆိုတာအစိုးရဘက်ကဂရီကုတ်ကိုချိုးပေါက်တာပဲအဲ့တော့အစိုးရနဲ့ပတ်သက်တဲ့နောင်ဂရီကုတ်တွေကိုပြည်သူတွေကတန်တရားနဲ့စောင့်ကြည့်တော့မယ်ဒါကြောင့်လက်ဖရန်တရားရုံ3ချိန်မြောက်ရုံးထုတ်ခံရတဲ့ချိန်ဧပြီ9ရက်နေ့ကဖမ်းဆီးထိန်းသိမ်းခံထားရသူတွေဟာအမျိုးသားပညာရေးဥပဒေကိုကျောင်းသားတွေလိုချင်တဲ့ဥပဒေမဖြစ်မချင်းရင်ဆိုင်တိုက်ပွဲဝင်သွားမှာပါကျမတို့ရဲ့အဓိကဥတီချက်ဖြစ်တဲ့မြို့သားပညာရေးဥပဒေဆိုတော့ကျမတို့လုံးဝမမေ့ပါဘူးကျမတို့အခုချိန်ထိလည်းအဲ့ဒါကိုကင်ဆယ်ထားပါတယ်ကျမတို့ဒီမြို့သားပညာရေးဥပဒေပြင်ဆင်ကြောင်းလေးအတွက်ကျမတို့အခုချိန်မှာဖမ်းချုပ်ဖမ်းဆီးခံထားဖြစ်ပုံညာလေကျမတို့အားလုံးကဒီမြို့သားပညာရေးဥပဒေကကျမတို့လိုလားတဲ့ဥပဒေမဖြစ်မချင်းဆက်လက်ကျမတို့ရင်ဆိုင်တော့မှာဖြစ်ပါတယ်ပြည်သူလူထုကမြို့သားပညာရေးဥပဒေပြင်ဆင်တဲ့ဥပဒေကျမ်းကိုပြင်ဆင်ချက်131ချက်နဲ့ဧပြီ9ရက်နေ့ကအတည်ပြုခဲ့ပါတယ်ဒီဥပဒေထဲမှာကျောင်းသားကိုယ်စားလှယ်တွေတောင်းဆိုထားတဲ့အချက်၁၁ချက်ကိုစကလုံးကွဲလွဲမှုအနည်းငယ်ရှိတာကလဲပြီးထယ်သွင်းအတည်ပြုနိုင်ခဲ့တယ်လို့ပြည်သူ့လွတ်တော်ဥပဒေကျမ်းကော်မတီတူရင်မှုဦးစောလာထွန်းကပြောထားပါတယ်ကျွန်တော်ကလင်းဆက်အောင်ပါ